င်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မြန်မာနိုင်ငံရဲ့ထိပ်တန်းမင်းသမီးတဦးဖြစ်တဲ့ Academy ဖွေးဖွေးရဲ့လူပြောအများဆုံးဖြစ်နေတဲ့သတင်းလေးတစ်ခုအကြောင်းကိုပြောပြပေးချင်ပါတယ်တကြံကာလငွေဆောင်ကမ်းခြေမှာဖွေးဖွေးတယောက်ဘာတွေလုပ်ခဲ့လို့လူမှုကွန်ရက်မှာဒီလောက်တောင်ချီကျူးတန်တွေညံနေရတာလဲဆိုတာကိုအသေးစိတ်တင်ဆက်ပေးသွားမှာမို့ဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုပေးဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်ခုတလောလူမှုကွန်ရက်မှာဓာတ်ပုံလေးအချို့ပြန့်နှံ့နေပါတယ်အဲ့ဒါကတော့ငွေဆောင်ကမ်းခြေမှာဖွေးဖွေးနဲ့သူမရဲ့မိခင်ဖြစ်သူတို့ဟာကလေးငယ်တွေကိုကိုယ်တိုင်ချက်ပြုတ်ပြီးစတုဒီတာကျွေးမွေးနေတဲ့ပုံရိပ်လေးတွေပါဒီအလူကတော့ကွယ်လွန်သွားပြီဖြစ်တဲ့ဖခင်ဖြစ်သူဦးကျော်ကျော်ဝင်းနဲ့မောင်ဖြစ်သူအေဒင်ဦးတို့အတွက်ရည်စူးပြီးပြုလုပ်ခဲ့တဲ့အလူလေးပဲဖြစ်ပါတယ်ကျွေးမွေးတဲ့ဟင်းလျာတွေကတော့ကြက်သားအာလူချက်ငါးငပိချက်နဲ့တိုးစရာတွေဖြစ်ပါတယ်ဒီနေရာမှာထူးခြားတာကဖွေးဖွေးဟာမင်းသမီးတယောက်ဆိုတဲ့အရှိန်အဝါကိုဘေးဖယ်ထားပြီးကလေးတွေနဲ့အတူမြေပြင်ပေါ်မှာကြောက်တုံးတွေပေါ်မှာဘာအခင်းမှမပါဘဲအားရပါရဝင်ရောက်ထိုင်စားခဲ့တာပါကျမတို့ channel ရဲ့အမြင်ကိုပြောရရင်တော့ဖွေးဖွေးရဲ့ဒီအပြုအမူဟာဟန်ဆောင်မှုမပါတဲ့စစ်မှန်တဲ့စေတနာကိုဖော်ပြနေတာပါအနုပညာရှင်တော်တော်များများလူဒန်းမှုတွေလုပ်ကြပေမဲ့အခုလိုလမ်းဘေးကကလေးငယ်တွေနဲ့တန်းတူမြေကြီးပေါ်ထိုင်ပြီးစားတောက်ပြဖို့ဆိုတာတကယ်ကိုစိတ်ထားနှိမ်ချနိုင်မှဖြစ်နိုင်တာပါဒါဟာငါကမင်းသမီးပဲငါနဲ့သူတို့နဲ့မတူဘူးဆိုတဲ့အဆင့်တန်းခွဲခြားမှုကိုဖျက်ဆီးလိုက်တာလည်းဖြစ်ပါတယ်နောက်ထပ်သတိထားမိတာတစ်ခုကဒီအလူဟာမီဒီယာတွေကိုဖိတ်ကြားပြီးသတင်းယူခိုင်းတာမျိုးမဟုတ်ပဲမိသားစုအလိုက်တီးတန့်လေးလှုပ်ဆောင်သွားတာပါဒီဘက်ခေတ်မှာလူသိရှင်ကြားနာမည်ရဖို့ထက်မိမိရဲ့စစ်မှန်တဲ့စေတနာကိုပဲဦးစားပေးတဲ့ဖွေးဖွေးရဲ့စိတ်ဓာတ်ဟာအတူယူစရာပါပဲအလူဆိုတာပမာဏထက်စေတနာကပိုအရေးကြီးတယ်ဆိုတာကိုသူမကသက်သေပြခဲ့တာပါဒီအကြောင်းနဲ့ပတ်သက်ပြီးပရိသတ်တွေကြားမှာလည်းမှတ်ချက်တွေအမျိုးမျိုးရှိနေပါတယ်အများစုကတော့ဖွေးစိန်လေးကအပြင်မှာလည်းတကယ်ကိုပွင့်လင်းရိုးသားလွန်းတယ်လို့ချီးကျူးနေကြသလိုဒါကြောင့်ပဲပရိသတ်တွေကအခိုင်အမာချစ်နေကြတာလို့လည်းဆိုကြပါတယ်ကျမကတော့ဒီမြင်ကွင်းလေးကိုကြည့်ပြီးနှလုံးသားထဲမှာတကယ်ကိုနှွေးထွေးမှုရခဲ့ပါတယ်ကဲအခုကျမတို့တင်ဆက်ပေးခဲ့တဲ့ Academy ဖွေးဖွေးရဲ့အလုပ်ပုံရိပ်လေးတွေကိုကြည့်ပြီးပရိသတ်ကြီးလည်းရင်ထဲမှာတမျိုးလေးနှွေးထွေးသွားမယ်လို့ယုံကြည်ပါတယ်တကယ်တော့အနုပညာရှင်တယောက်အတွက်နာမည်ကျော်ကြားဖို့ထက်လူတွေရဲ့ရင်ထဲမှာအခုလိုမျိုးစစ်မှန်တဲ့မေတ္တာနဲ့နေရာယူဖို့ဆိုတာပိုပြီးခက်ခဲတယ်လို့ပိုပြီးတော့လည်းတန်ဖိုးရှိလာပါတယ်ဖွေးဖွေးပြုလုပ်ခဲ့တဲ့ဒီအလူလေးဟာအစင်တန်းဆိုတာစိတ်ထားမှာပဲရှိတယ်ဆိုတာကိုသက်သေပြလိုက်တာပါပဲပရိသတ်ကြီးရောအခုလိုမြေကြီးပေါ်မှာတော့ဆင်းထိုင်ပြီးကလေးတွေနဲ့တရင်တနီစားတောက်ခဲ့တဲ့ဖွေးဖွေးရဲ့စိတ်ထားလေးအပေါ်ဘယ်လိုမျိုးမှတ်ချက်ပေးချင်ကြပါသလဲဖွေးဖွေးကိုချစ်တဲ့ပရိသတ်တွေရှိတယ်ဆိုရင်လည်း comment မှာရေးပေးခဲ့ပါအောင်နော်ကျမတို့ရဲ့ channel မှာအခုလိုစိတ်ဝင်စားစရာကောင်းတဲ့အမှုပညာသတင်းတွေနဲ့ဗဟုသုတတွေကိုအမြဲတင်ဆက်ပေးနေတာမို့ subscribe မလုပ်ရသေးရင် subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်အဆုံးထိကြည့်ရှုပေးခဲ့တဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုအသစ်တွေမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးပဲကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေရှင်